ကျမတို့ရဲ့ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်။တယောက်စာခိုင်နေဝေကအေးအဝရီတိုင်းပန်းတနော်မျိုးတွေကကြေးရွာလေးတစ်ခုမှဖြစ်ပွားခဲ့တဲ့တန်ငယ်မတိုင်းမှုကနေမွေးဖွားလာခဲ့တဲ့900တာသမီးလေးကိုတော့ရောက်ခေါ်ယူခဲ့ပါတယ်။အသက်55နှစ်ကိုရင်ကျောင်းသူလေးကိုအသက်40လေးနှစ်အိမ်အောင်တဲ့အမျိုးသားတစ်ဦးကအလိုမတူပဲတာမီးယာပြုကျင့်ခဲ့တဲ့အတွက်ဒီသမီးလေးကိုမွေးဖွားခဲ့တယ်လို့သိရပါတယ
ပေးကြပါဦးရှင်။